မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာသိရှိသမျှစီရေးသတင်းရင်းမြစ်တချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စကားစဘက်ကရှမ်းပြည်နယ်လာရှိုးစစ်တိုင်းမကြဖို့မန္တလေးတပ်တွေကနေအင်အား 3,000 လောက်ထုတ်ပြီးလာရှိုးပို့ထားတယ်ဒါက30နှစ်ကွန်စစ်စင်ရေးရန်နာပြီးလူလက်နက်ဖြည့်တာပါဒီတော့မန္တလေးမှာကသူတို့စင်ရရော့သွားနိုင်ပါတယ်ဒီအတွက်ပြူစစ်တနန်းတွေပေးပြီးမြို့ကိုထိန်းထားတဲ့မြို့ပတ်ချာလေဂိတ်တွေမှာပြူတွေကင်းဆောင်ခိုင်းထားပါတယ်မန္တလေးတိုင်းအတွင်းကိုစားခဆယ်ယောက်ပြူတရာပုံစံမျိုးနဲ့ဆစ်စင်ရေးလုပ်နေပါတယ်လူတွေလိုက်ဆွဲပြီးပြူတွေဝင်ခိုင်းနေဒီလိုသဘောဖြင့်ဒေသတိုင်းကိုပြူစစ်မှုမထမ်းမနေရစစ်မှုတန်းဖြင့်ဥပဒေဖြင့်လူသားတိုင်းခံစစ်ဆင်ဖို့စားခစားကစူးစမ်းထားပါတယ်မန္တလေးတိုင်းကတာလာရလုပ်ပါတယ်မန်ပီဒီအက်တွေလည်းရှိကြပါတယ်စကိုင်းတိုင်းလိုတိုင်းလုံးကျုံထကြွမှုနည်းနေပါသေးတယ်မဲအရင်ထိကတ်နိုင်ဖို့ဒီထက်စူးစမ်းရပါအောင်မယ်။စကိုင်းတိုင်းအိုကေလျင်မန္တလေးတိုင်းကတတ်တာရရပါပဲ။အထက်ကမြို့ကန်လူလူကစီးပွားရေးအထူးကမခံနိုင်တာကြောင့်စကားစခေါင်းအောက်တိုးဝင်နေသူတွေကများနေပါဗျ။ကချင်နဲ့ရခိုင်ကဇက်တိုက်ဖုံနေကြတော့စကားစအခက်တွေ့နေတယ်လို့ချင်းကပါတွန်းဆန်ကြီးခါနှစ်မြို့ကိုတင်ပြလိုက်ပါတယ်။တွန်းဆန်မြို့ဆိုတာတာမန်မြို့လေးမဟုတ်ပါဘူး။မြို့နယ်အစင်းမြို့ဖြစ်ပါတယ်။မြို့နယ်အုပ်ချုပ်ရေးမြို့နယ်တရားသူကြီးမြို့နယ်ရဲစသဖြင့်မြို့နယ်အစင်းမြို့ဖြစ်ပါတယ်ချင်းပြည်နယ်မှာပထမဆုံးတင်လို့ရသည့်မြို့နယ်အစင်းမြို့ဖြစ်ပါတယ်ဥပမာရီကော်ဒါမြို့တည်မြို့ဖြစ်ပေမဲ့ဖလန်းမြို့နယ်ရီကော်ဒါမြို့ဖြစ်ပါတယ်မြို့ချင်းတူပေမဲ့မြို့နယ်အစင်းမြို့နဲ့တာမန်မြို့လေးဟာကွာခြားပါတယ်ချင်းကတွန်းဆန်မြို့တင်ပြလိုက်တာဟာစကားစကိုနှာနှုတ်ဖြတ်ရိုက်တယ်လို့အခံရခတ်နေပါလိမ့်မယ်ဘာကြောင့်လဲဆိုတော့မြို့နယ်အစင်းမြို့ဖြစ်နေလို့ပါစကားစဘကချင်းတွေကွဲနေလို့မြို့နယ်အစင်းမြို့တွေမသိမ်းနိုင်ဘူးလို့ယုံကြည်ထားတဲ့သဘောပါစီလုံးကြလျင်စကားစကင်းစင်နေမည်လို့မကြမီချင်းပြည်နယ်ကကြေညာနိုင်ပါလိမ့်မယ်။ကချင်ပြည်နယ်ဗုဒ္ဓအိုစစ်ပွဲကြောင့်ကုန်စည်နှုန်းတက်နေတယ်လို့အော်နေကြပါတယ်။ဒါကလည်းစစ်ပွဲကြောင့်လမ်းပိတ်နေသည့်အခြေအနေကြောင့်ရပါ။စကားစလောက်ကောင်းနေပြည်သူတွေကတော်လန်ရေးကြောင့်ခက်ခဲရတယ်လို့ဖြစ်လာအောင်ဖန်တီးကြတာရဲ့ကြောင့်လို့သုံးသပ်ပါတယ်။ဗုဒ္ဓအိုဒေတာဟာနိုင်ငံရေးစိတ်မဝင်စားစကားစစခအာဏာပိုင်တွေနဲ့ပူးပေါင်းပြီးရွှေတက်ထူတူပြီးတာယာနေကြတာပါ။စစ်ပွဲဖြစ်လာတော့ကုန်စည်နှုန်းကြီးလာတာဖြစ်လာတာပါပဲ။အမှန်တကယ်လည်းလမ်းအခက်ခဲကြောင့်ဈေးကြီးပါလိမ့်မယ်။တာလာယာဘက်ကဗုဒ္ဓအိုကိုရိတ်ခါဖြတ်တောက်နေသည့်ဆိုလျင်မြေကြီးနားကိုစစ်ဆောင်လာလို့ရနေသည့်အနေအထားပါ။ဗုဒ္ဓအိုတို့မြေကြီးနားမှာကုန်တွယ်စည်းစိမ်မှုလုပ်ကြရပါတယ်။ကချင်ဘက်ကိုစကိုင်းတိုင်းကစစ်ဆောင်တွေအများစုရွှေ့ပြောင်းနေထိုင်ကြပြီးလောက်ကန်စားတောက်နေကြပါတယ်။ကချင်လူမျိုးတွေကကူညီကြပါတယ်။ကချင်ပြည်အတွက်စခဘက်ကမန္တလေးဘက်မှစံစီဆောက်လုပ်ရေးပစ္စည်းတည်ယူမှုစကစဘက်ကပိတ်ထားပါတယ်။ဒီလိုပဲ KIO ဌာနချုပ်လိုင်စာကိုတရုတ်ဘက်ကကုန်သွယ်ရေးပိတ်ပြီး KIO ကိုအပြစ်ရဖို့ဖိအားပေးနေတဲ့အနေအထားရှိနေပါတယ်။ KIA ကတော့ဆက်လက်စော်မဲ့သဘောပါပဲ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တွန်းဆန်မြို့တိုင်းတိုက်ပွဲမှာစစ်သား40ဝန်းကျင်အရှင်ဖမ်းမိပြီးလက်နက်100ကျော်ရရှိကတေဆုံးသူစစ်သား20ဝန်းကျင်ရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်တွန်းဆန်မြို့တိုင်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်40ဝန်းကျင်အရှင်ဖမ်းမိပြီးလက်နက်100ကျော်ရရှိကတေဆုံးသူစစ်သား20ဝန်းကျင်ရှိကြောင်း CNN CNF သတင်းရင်းမြစ်ကပြောဆိုပါရယ်။ချင်းပြည်နယ်တွန်းဆန်မြို့ကိုမေလ22ရက်နေ့မနက်ပိုင်းမှာချင်းတော်လန်ရေးတပ်များကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တော့လဲစစ်ကောင်စီကစစ်ကူတပ်များဆင်လွတ်ချင်းထွက်ပြေးသွားတဲ့စစ်သားများကလက်နက်မချပဲပြည်သူနေအိမ်များမှာခိုးအောင်တိုက်ခိုက်ခြင်းတို့ကြောင့်တိုက်ပွဲများဆက်တိုက်ရှိနေခဲ့ကြောင်းစစ်တပ်ကရဟတ်ယာဉ်များဖြင့်စစ်သားများလာရောက်ချထားပေးမှုများရှိနေသဖြင့်အဆိုပါစစ်သားများကိုနေမြေရှင်းလင်းရေးစီမံချက်ဖြင့်ရှင်းလင်းခဲ့ရကြောင်းသိရှိရပါသည်ဒီနေ့အထိတွန်းဆန်မြို့သိမ်းတိုက်ပွဲမှာအရှင်ဖန်းစီရရှိတဲ့စစ်သား40ဝန်းကျင်ရှိပါတယ်လက်နက်50ကျော်ရတဲ့အရင်နေ့ကလည်းရထားတာလက်နက်50ဝန်းကျင်လောက်ရှိတဲ့လောလောဆယ်စစ်တုံးပန်းဓာတ်ပုံတွေမထုတ်ချင်ပါဘူးနယ်မြေရှင်းလင်းရေးတွေဆက်လုပ်နေပါတယ်ဟု CNF CNA သတင်းရင်းမြစ်ကပြောပါတယ်မေလ15ရက်ကစတင်ခဲ့တဲ့လက်ရှိတွန်းဆန်မြို့သိမ်းတိုက်ပွဲများတွင်စစ်တပ်ဘက်မှတေဆုံးသူ20ဝန်းကျင်ရှိကြောင်းမေလ22ရက်နေ့ချင်းပြည်နယ်တွန်းဆန်မြို့ခလာရ269အတွင်းမှာရွှေပြောင်းသိမ်းဆည်းထားတဲ့မြမစီးပွားရေးဘဏ်မှမြန်မာငွေကျပ်3,000ကျော်ကိုချင်းတော်လိုင်းရေးပူပေါင်းအဖွဲ့ကတိမ်းစီရရှိခဲ့ကြောင်းသိရှိရပါသည်။တွန်းဆန်မြို့နယ်အတွင်းရှိကြီးခါမြို့ကိုလည်းချင်းပြည်အစိုးရတပ်များဖြစ်ကြသည့် CNA CDFS ပူပေါင်းအဖွဲ့များကမေလ19ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောင်ငူမြပင်ကူးကျေးရွာနီးတော်လိုင်းရေးတပ်များနဲ့စစ်ကောင်စီတပ်တို့အကြား3နိုင်ကြာတိုက်ပွဲဖြစ်ပွားပြီးစစ်သား15ဦးသေဆုံးတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်။ပ
ပကိုတိုင်းတောင်ကိုမြို့နယ်မြပင်ကူကျေးရွာအနီးမှာ၃နိုင်ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးအကျန်းဖက်စစ်ကောင်စီတပ်သား၅ဦးသေဆုံးခဲ့ကြောင်းတောင်ကိုခရိုင်ပြည်သူ့ကာကွယ်တပ်မတော်တရင်၃၅၃များတမတောင်းဝင်းရှိသူတအုပ်ကပြောဆိုပါရယ်။ယမန်နေ့မေလ၂၃ရက်မွန်လွဲ့တနိုင်မိနစ်၃၀အချိန်မှာစ၍ကညင်မြောင်တိုင်းနယ်မြပင်ကူကျေးရွာအနီးတဝိုက်သို့စစ်ကြောင်းထိုးဝင်ရောက်လာပြီးအထိုင်ချန
ဒီနေ့ကတော့ဒီကနေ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 ့ဒီကန
ကျောင်းသားများကိုတိုက်ခိုက်မှုကိုတိုင်ရင်မှတ်ဖက်စီကြွဲထံရွာသို့ဆုတ်ခွာသွားကြောင်းတေဆုံအကျန်းဖက်စစ်သားအလောင်းများကိုလည်းကြွဲထံရွာအနီးသို့တဲဆောင်က တယ်ရွံ့များဖြင့်အုတ်ထားကြောင်းသိရပါရယ်အဆိုပါတိုက်ခိုက်မှုကိုတိုင်ရင်အမှတ်3939တက်ခွဲတက်မှရဲဘော်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူကာကွယ်တပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းကြန့်ရှိနေတဲ့အကျန်းဖက်စစ်သားများကိုလိုက်လံရှာဖွေကချိန်မုံးလေးရဲ့ရှိကြောင်းသိရှိရပါရယ် ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်တပ်ကပြည်သူခုနှစ်ဦးကိုတပ်ဖြတ်ပြီးနေအိမ်တရာကျော်ကိုမီးရှို့ဖျက်ဆီးတဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ် မကွေးတိုင်းရေစကြိုမြို့နယ်ဇီရောကျွာဘက်ကိုဝင်ရောက်လာတဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရာစစ်တပ်ဘက်မှထိခိုက်သေးဆုံးမှုများရှိပြီးတနက်9:00နဲ့ခရမ်းများသိန်းစီရရှိကြောင်းဒေါင်းသွင်းနီပြောက်ကြားတပ်ဖွဲ့ WSU အဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်မေလ10:00ရက်မနက်9:00ဆန်15မိနစ်အချိန်ရေစကြိုမြို့နယ်ကြောက်ထက်ကျေးရွာတဲတော်ကျေးရွာဇီရောကျေးရွာများသို့စစ်တပ်ကစစ်ကြောင်းနှစ်ကြောင်းဖြင့်လက်နက်ကြီးလက်နက်ငယ်များပစ်ခတ်ပြီးဝင်ရောက်စီးနင်းခဲ့ကြောင်းစစ်တပ်စစ်ကြောင်းကိုဒေါ်လန်ရေးတပ်များကရွာအပြင်ဘက်တောင်ကုန်းများပေါ်မှနေ၍တိုက်မိုင်းဗရိဒာမိုင်းများဖြင့်တိုက်ခိုက်ခဲ့ကြောင်းမိုင်း
Malane, Kayan Ritensi Yashi Varehu, Down Deni Pyoja Tapwe, Wayaso Puema, Dawin Shitu to Uga Pyoja Vare, Milan Nasayani Zero Jiyama Sita Sita, Loma Sokwa Dabino, Mainse Taikati, Niyamiago, Milan Nasatiani, Dona Yitamyaga, Nimi Shinaya, Sita Ye Emi went the net Tone, Emi Drita Nanale, Lagaunchi Ba Kuba, Nadama Nachauji, Tia Chausa Shitani, Chikagan Yaba, Equipment Naso Nugo, Tensi Yashi Gelu Diavare. စစ်တပ်စစ်ကြောင်းက 0J ရောက်တဲ့ခြေရာတို့ကိုမိရှုဖြက်စီခဲ့ပြီးပြည်သူခုနှစ်ဦးကိုလည်းပြစ်ခတ်တပ်ဖြက်ခဲ့ကြောင်းအကြံဖက်စစ်တပ်ကမိရှုမှုကြောင့်နေအိမ်တရာကျော်ပြားကျခဲ့ကြောင်းသိရှိရပါတယ်။စစ်ကြောင်းထိုးခဲ့တဲ့စစ်တပ်စစ်ကြောင်းကိုတောင်းသိနေပြောက်ကြားတပ်ဖွဲ့ဝိုင်းရဲစုနဲ့မဟာမိတ်အဖွဲ့များပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတောင်းသိနေပြောက်ကြားတပ်